ောင်းဆောင်နိုင်ရအောင်ကွန်မြူနတီဆိုတာလီဒါရှစ်ပေါ့အများကြီးတော့ပြောနိုင်တယ်ဆိုနိုင်တယ်တက်ငွေချင်းကိုဆက်ဆံတယ်တိုးတော့လည်းပဲမန်နေဂျမန့်ကိုလုပ်တယ်လို့ဆိုရယ်အဖြစ်ခံအဲ့ဒါကိုအဲ့ဒီနှစ်ခုဆိုတော့မှာပြင်ထန်တဲ့ရည်ချယ်ဆိုတာမျိုးအဲ့ဒီဟာကိုသိပြီးဆိုရှင်တို့ကဘယ်လိုအလိုက်လုပ်လဲဆိုတော့ကိုယ်ကကြည့်ကြရအောင်ဟုတ်ပြီခုနကပြောသလိုပဲလီဒါဆိုတာကလည်းလိုက်အကူချ်သူကဘလုံးကစားဘူးလေသူကဘလုံးကစားဘူးဘုဒ္ဓညာလည်းအဲ့ဒီဘုံသမားတွေကိုပြောရမယ်မှာဆင်းလို့ပါပြီ။နောက်အဲ့ကြောင့်မလို့စိတ်ပြပေးကြမယ်။အခုကျွန်တော်ကြည့်ရအောင်။ဒီခုတည်းဒီဟာကိုကျွန်တော်ဘယ်လိုခေါ်လဲ organization organization ဆိုတာပါလေ။ဘယ်လိုဆိုလဲ positive ပေါ့ဗျာ။ဘုရားဖြစ်နေ restaurant ဖြစ်နေဖြစ်နေဘာဖြစ်နေဖြစ်နေလုပ်ငန်းတစ်ခုပေါ့အဲ့ဒီ organization အဲ့ဒီမှာဘယ်လိုရှိလဲ organization ပေါ့နောက်ကျွန်တော်ကြည့်ရအောင်အခုတကယ်ကအော်ဂနိုက်ဇေးရှင်းကိုခေါ်တယ်။အဲ့ဒီအချိန်မှာကျွန်တော်တို့မှာရှိဒီအော်ဂနိုက်ဇေးရှင်းကြီး successful ဖြစ်ရအတွက်ကဘယ်လိုမှမကြည့်ရဘူး။ employees မှမကြည့်ဘူး။ဟုတ်တယ်။ employees မှမကြည့်ဘူး။အဲ့မှာရပ်မပေါ့ဘူး။အဲ့ဒီ employees တွေအလုပ်လုပ်ဖို့ရအတွက်အဲ့ဒီ employees တွေစိတ်ဝင်စားဖို့ရအတွက်inspire ဖြစ်ဖို့ရတယ်တို့ထောင်ကြည့်ရအောင်လဲစစ်ကြည့်လိုက်လို့ management and then leadership အဲ့တော့ကျွန်တော်ရဲ့ organization တစ်ခုကြီးအောင်မြင်ဖို့ရတယ်ကျွန်တော်မှာ employee ဆိုတော့တို့တော့အောင်မြင်နေရတယ်အဲ့ဒီ employee တွေအလုပ်လုပ်နိုင်ဖို့ရတယ်သူတို့အောင်မြင်တဲ့ဘာမှမထားတဲ့ဘာနဲ့သူရောက်ဖို့ရတယ်ကျွန်တော်ကပါရှိလို့တဲ့ leadership ဆိုတာဆိုအပ်တယ်အဲ့ဒီ leaders ကများမကောင်းလို့ဆိုရင်ဒီ employees ရဲ့ performance ကိုအကောင်းမလာမကောင်းလို့ဆိုပါဖြစ်တော့မလဲရှင်းရှင်းလေးအဲ့တော့တို့ကစက်နေတယ်ဘယ်မှာတောင်းလို့ချီလို့လဲအဲ့ဒါရှင်းအဲ့ဒါရှင်းရပြီလေယူကျွန်တော်မဟုတ်ဘူးဆရာလို့ကျွန်တော်မပေါ်လို့ခဲ့ရပါအဲ့တော့ဆရာတို့ကအဲ့ဒီ organization ရဲ့မှာ successful ဖြစ်နေဆိုရှင် manager မှမဖြစ်ခဲ့ပြန်ရှင်းရှင်းလေးပဲအဲ့တော့ဆက်ပြီးတော့ကြည့်လိုက်ကြပါဦး This assessment of a business depends on the employees ဒီကုမ္ပဏီတစ်ခုအောင်မြင်ဖို့ရတဲ့လူ့သမားတွေကဘာကိုကြည့်တယ်လဲနောက်တစ်ခုဖတ်လိုက်ရင် The performance level of these employees is greatly affected by the leadership and the manager အဲ့ဒီလူ့သမားတွေရဲ့လုပ်ဆောင်မှုတွေကဘယ်လိုမှမကြည့်ရဘူးကျွန်တော်တို့ကဘာကိုကြည့်ရလဲကောင်းဆောင်တွေကဘာကိုကြည့်ရလဲ manager ဆိုတော့ဘာကိုကြည့်ရလဲအဲ့တော့ဆက်သွားကြည့်လိုက်အဖန်ပြရပါလို့ရှိတယ်ဒီကဲဟုတ်ပြီဟုတ်ပြီဆက်မိုက်ဒါပါလဲဆရာဟာငါဟုတ်ပြီတော့ငါအဲ့ဒီငါကိုဒီမှာနည်းငယ်လေ့လာကြည့်အောင်ကျွန်တော်ဒီဘုံထဲမှာနားရင်ချက်နေလဲဆိုတော့ဒီနေ့ငါအော်ဒါဆရာလေးခဏခဏရတယ်အားတော်ရရှိရူရန်အားလုံးကလည်းအမျိုးမျိုးများရတဲ့ခါကျတော့ဈေးမဝရဘူးလားဈေးမဝရတယ်ဈေးသွားဝယ်တဲ့ခါမှာငါ့ကိုဘန်ကောက်ပြန်လာတာတော့မဟုတ်ဘူးဘာလို့လဲစစ်စေးရတယ်ဘာစစ်စေးလဲဆိုတော့ဒီငါးကလက်ဆက်တလားဆိုတော့ကျွန်တော်ကြည့်ရပါလားကြည့်ရပါလားသိချင်းလေးပဲတော့သိချင်းလေးပဲငါလက်ဆက်တယ်လို့ဆက်ဖို့ဆိုတော့ဟိုတဲ့ကျွန်တော်ကမှငါတော့ဒီပတ်ဟာသေးကိုလမ်းကြည့်တယ်ပေါ့ဗျာဒီရဲ့နေဆိုရှင်ငါ fresh ပေါ့เนาะတကယ်လားဆိုရှင်နိုင်ငံသားမှဆိုရှင်နှလုံးကိုကြည်ရတယ်နှလုံးလေးကကြည်ပြီးတော့အယောင်တောက်နေတယ်ဆိုရှင်ဒီငါက fresh ပေါ့ဒီလိုပါပဲဒါကမှလားပြရပါဘယ်လိုလဲနေတယ်နိုင်ငံသားတော့ဆိုရှင်နဲ့ဒီတွေကပါဟာပဲဖြစ်ဖြစ်နှလုံးပဲဖြစ်ဖြစ်ဘယ်မှာရှိရလဲအပေါ်မှာမရှိဘူးလားဘောပါရှိဟုတ်ပြီနော်ဟုတ်ပြီလားဒါတော့ဒါဖြစ်ရောဟုတ်ပြီကျွန်တော်တို့ဒီလိုမျိုးပါကြည့်အောင် a fish rots at the head မာဒီရစားလို့လာတယ်ဘာမှစားဘူးမာဒီဘာမှစားဘူးဘာဖြစ်တော့လဲခန္ဓာကိုယ်ရဲ့ဒီလိုပါဒီလိုမျိုးကြောင့်အပ်တယ်ပါကြည့်အောင် when things are not going well in the operation ဘုရားလုပ်ငန်းကြီးထဲမှာတဲ့ operation ကြီးထဲမှာအဆင်မပြေမှုတွေရှိနေပြီဆိုရင်Don't try to fix the matter at the bottom of hierarchy or in the middle of the organization. Organization ရဲ့လေမှာရှိတဲ့ဒီအဲ့ဒါလေးတွေကဘာလို့လဲ
တို့ကိုသွား fix မလုပ်နိုင်နဲ့တဲ့တို့ကိုခံရမှာလေဘောင်းကိုခံရမှာအဲ့ဒီဘောင်းကိုခံရမှာဘောင်းခံနိုင်တယ်ဆိုရှင်ကျွန်တော်ရဲ့သူတင်တာကမိမိဆရာတို့ကတော့ manager ဆီရှိနေ supervisor ဆီရဲ့ကိုက manager ဆိုရှင်ကိုဟာဝန်ကြီးငါဘယ်မတော်နေလို့လားဆိုတော့ကြည့်တယ်ဒါပြလို့ဆိုတော့ organize this school မှာကျွန်တော်တို့ကတက်နာလေးရှိတာပြီဆိုရှင်ဟာပေါ်ဒီကောင်းလေးအဲ့လိုမလို့ပဒီအဲ့လိုကမာလေးအလုပ်မကျိုးစားလို့ဆိုတာကိုပဲစဉ်းစားတယ်။တကယ်တမ်းစဉ်းစားမှာကငါဒီဘောင်းကနေစပြီးတော့ပုံတူပဲ organization ကြီးရဲ့မှာမအောင်မြင်တာဟာလူကြောင့်လို့လေ။ကျွန်တော်တို့ကြောင့်လို့ပါတယ်ဖြစ်တယ်။အဲ့တော့ကျွန်တော်ကဘယ်လိုလဲ။ဘာလို့ပါလဲ။ manager ဆရာဘယ်လိုလုပ်ကြည့်တာဘယ်လိုလဲ။ကျွန်တော်ကမှာမှာသွားနေတူတယ်ดูสิมาเลยคือว่าทําครับทีนี้เราพาขึ้นมาพาอย่าบางอันก็ก็สาดปุ๊บเนี่ยไอ้ห่านี้กูจนตรุไม่รู้ผมมานี่จนเราเสียรู้มานี่จะรู้เวทาจนตรุเนี่ยเสียรู้หมดนะกูเนี่ยเอาตัวเราไปอัน talking to you อ่ะเสียรู้ตัวเนี่ยกูจะพูดให้พี่เบสกูว่าแกรู้น้องอ่ะสอบผมเดี๋ยวมานี่จะบอกเรา I am so ย่อเจนน่ะเนาะเออจ้าကိုအောင်မှရှိတဲ့ကလေးလေးတွေကိုအောင်မှရှိတဲ့မန်နေဂျာအင်္ဂလိပ်လိုတော့ fix လုပ်ပါတယ်။ကျွန်တော်ကအဆင်ပြေနေတယ်ဆိုတော့မန်နေဂျာကအင်္ဂလိပ်ကိုကြည့်တယ်။ကြည့်တဲ့အခါကိုယ်ကလည်းအဆင်ပြေဘူးဆိုတာ maybe သူ့အောင်မှရှိတဲ့မန်နေဂျာဆိုရင်ခုလိုတော့လည်းလုပ်ရတာပေါ့။အဲ့ဒါလေးဒီဟာလေးကိုပြောကြအောင်။ The business gets better when you get better. ကျွန်တော်ကောင်းနေတဲ့ဆိုရင်ကျွန်တော်ရဲ့ business ကြီးဖြစ်လာတယ်။ကောင်းပါလေ။ဒါကျွန်တော် manager နဲ့တော့နေတော့ကျွန်တော်ဒီ manager ဖြစ်ဖြစ်ဒီ manager ဒီကောင်းနေမယ်ဆိုရင်ကျွန်တော်ရဲ့ organization ဒီပါဖြစ်နေတယ်။အောင်မြင်ဖို့အောင်မြင်နေတယ်။ဒါဖြစ်လို့လဲဆိုတော့ organization တစ်ခုကြီးလဲမှာဘာတွေရှိရလဲ။ employees တွေရှိတယ်။အဲ့ဒီ employees ရဲ့ performance တွေအောင်မြင်မှုတွေကဘယ်လိုမှမရှိရလဲ။ကောင်းဆောင်မှာရှိတယ်။ကျွန်တော်ဒီ manager ဖြစ်ဖြစ်နေတဲ့ဆိုချင်း if I am good my organization is going to be good.ကျွန်တော်ကပိုပြီးကောင်းတဲ့မန်နေဂျာကျောက်ဖြစ်လာပြီဆိုရင်ကျွန်တော်ရဲ့လုပ်ငန်းတွေလည်းပဲပိုပြီးကောင်းတဲ့ business ဖြစ်လာမယ်ဆိုတော့ကိုခံယူနိုင်ရင်အောင်မြင်ပါပဲမခံယူနိုင်ဘူးဆရာလေးဆရာဘာပဲပြောတော့ပါကျွန်မကတော့ကျွန်မမှန်တာပဲဘာတို့မှ perfect လို့မရဘူးလို့ကောင်းမှနေရတော့ဘယ်တော့ပဲလာဖြစ်တယ်ဘယ်သူပဲလာဖြစ်တယ်ကောင်းနိုင်မှာပေါ့အဲ့တော့ကျွန်တော်ဒီနေ့ဖြစ်စေချင်တာကကျွန်တော်ဒီနိုင်ငံတန်းမှာစာပြအနေနဲ့ဒီလိုအခုစာပြနေတယ်လို့ပဲကျွန်တော်နိုင်ငံတကာပြတယ်ဘုရားလည်းအင်္ဂလိပ်ဆိုနေတယ်ဒီမှာတော့ပမာလို့သင်တယ်အဲ့ဒီအချိန်မှာကျွန်တော်နေတယ်ကျွန်တော်ရဲ့ဘာမှဒီမှာရှိရဲ့လုပ်ပေါ်ခိုင်ပဲဒီလိုဖြစ်တယ်ငွေငယ်ပုံမှန်တွေဖြစ်တယ်အဲ့ဒါဒီပုံလုံးတွေပြောတာကဘာနဲ့အစ်စ်နဲ့ပညာရတစ်ခုကိုပေးစီချင်ဘောင်းဆောင်တစ်ခုဆိုတော့လည်းလုပ်လာပြီးမန်နေဂျာဆိုလည်းဖြစ်လာပြီးပိုဇီရှင်ဖြစ်လို့သာမန်နေဂျာဖြစ်လာတယ်ငါ့မှာဘာ responsibility ဖြစ်တယ်ဘာငါ့မှာဘာလုပ်ရမယ်ဆိုတာမသိဘဲနဲ့ဖြစ်လာတယ်မန်နေဂျာဆရာလည်းပဲအနာကြီးပဲရှိတယ်အဲ့တော့ကျွန်တော်တင်ထားတဲ့စာလေးဒီကျွန်တော်ပြောရတဲ့အရာလေးတွေကဒီခန်းထဲမှာပြီးတော့ရင်တော့ဘောင်းလေး it is your responsibility ကျောင်းစီကျောင်းစီတာမှဖြစ်တဲ့မိမိရဲ့တက်ဖြစ်တဲ့ပညာလေးတွေကိုကျန်တယ်ဝင်ရမှုဆိုတော့ကျွန်တော်ဒီလိုလာတာကကျွန်တော်ရဲ့ခုနပြောလို့ကျွန်တော်မှာ resources တွေအများကြီးရှိခဲ့တယ်အဲ့ဒီ resources တွေကပညာအမီတွေရှိခဲ့တယ်ဒေတာတွေများရှိခဲ့တယ်ဆရာတို့ကအချင်းအချင်းချောင်းချောင်းလို့မတင်ခဲ့ဟောက်ကျွန်တော်ကလာမြတ်တဲ့ကျေတူရင်းလူစားပဲတန်လည်းမြတ်ကိုရကျွန်တော်မလုပ်လဲဆိုလို့ရှိရင်ကျွန်တော်မန်နေဂျာဖြစ်တဲ့အချိန်မှာဆိုရင် front office မှာအချင်းချင်းကို operation မှာလုပ်တဲ့အကုန်ကြီးတယ်ဒီ not time ကျွန်တော်ဒါ manager ကဒီ very busy ဒီကနေ့ one month busy ဆိုတာ nothing အမှန်တော့ပြရမယ်ဆိုတော့မရှိသေးဘူး manager busy busy တော့နေတယ်အလုပ်တွေများတယ်အလုပ်တွေများတယ်ဘာတွေများနေမှလည်းမသိဘူးများတော့များနေတာပဲတို့တော့များလေးပဲစင်ပြီးတော့ပြီမိမိရဲ့equality employee say the front office number day front office training လေးတို့ကောင်းအဖွဲ့အစည်းတွေပတ်သက်လာရင်အဖွဲ့အစည်းတွေပတ်သက်တဲ့ချုပ်လေးတို့ကောင်းပြီးနေစေဆက်နေတာပဲနေနေပြည့်တော့ဒီလာအဖြစ်ဖြစ်နေတာဖြစ်နေတာပါအားဖြင့် the best way of learning is teaching အကောင်းဆုံးသင်ယူခြင်းလဲဆိုလို့ရှိရင်သင်ကြားပေးပါသင်ကြားပေးဖို့ညာတယ်ဘာလို့လဲဆိုတော့ပြန်ရတယ်အဲ့တော့ the more you learn the more you can teach အဲ့တော့အဲ့လိုဖြစ်တာ the best way of learning is teaching ပါတယ်ဒီနေ့
ပြေးပါเนาะဟုတ်ပြီဆက်သွားမယ်ကျွန်တော်ဒါလေးပြီးသွားပြီဒီမှာခုနကပြောတော့ဒီကဘာလုပ်လဲဆိုတော့တာမန်ရှင်တွေပြေးတယ်မန်နေဂျာကတော့ပလန်ကြီးလုပ်ကျွန်တော်ကနေပြည်တော်ကိုသွားမယ်ဆိုတာကအူကြီးတာမန်နေဂျာပါတယ်မန်နေဂျာဆက်မန်နေဂျာပါတယ်ဆိုတော့နေပြည်တော်ဘာပြောရလဲလေးနဲ့သွားမလားဘတ်စနဲ့သွားမလားဘယ်နှာရီသွားမလဲဘာလုပ်ရှင်လဲအဲ့ဒါကမန်နေဂျာဒီရတဲ့ကုလနဲ့ကြောင်းနဲ့မန်နေဂျာတကူလည်းနဲ့ဖြစ်နေဘူးအခုလုံးချတော့မှသာဒီကျွန်တော်ပြောချင်တယ်ကျွန်တော်ရဲ့ objective ဖြစ်တဲ့ဒီအပန်းတသိန်းအများကြီးရမယ်ဆိုရင်ပါတီလို့ကြောင်းနေတာအဲ့လို management နဲ့ leadership is a key to the job လို့ပြောပါဒါလေးပြောပြပါပြီအဲ့တော့ management focus on machines အနေနဲ့ဆက်ပါတယ်မှာ focus လုပ်ထားလဲဆိုတော့ဒီစီးရီးရှိတယ်ပြင်မရှိတယ်ကက်တာရှိမယ်အက်ကနေရှင်းစီရှိတယ်တယ်လီဗေးရှင်းစီရှိတယ်သူပြတောင်းမနေဒါဆက်မနေမန်ဂျ်လုပ်နေအခု report တွေဒီရလုပ်တဲ့ဒါရီတာသူပြတောင်းနေဖြစ်တယ် production's good and services မှာ service ပြင်းနေဖို့ရှိတယ်ဒီစီးရီးရောင်းနေဖို့ဒါကသူ့ရဲ့ management အောက်မှာရှိတယ်ဒီမှာကျတော့ motivating is on the view ဒူဒီရဒီမှာရှိတယ်ဒီဟာလိုခိုင်းခြင်းနဲ့ဒါလို့ပါဒါလို့ပါလို့ပြောတယ် data management ဒါပေမဲ့အဲ့ဒီသူလုပ်ချင်တာအောင်ဘာလို့လဲ leadership ကဘာလဲ inspire လုပ်ပြီးအဲ့ဒါကို training training အဲ့တော့အဲ့ဒါလေးပါပဲဒါတို့က management relationship based on formal activity management ဆိုတာကထိတ်အောင်ပါမှာက